And you know, that's a little bit old, that chart. That chart's a couple of months old. And if you want to really see something that said, take a look at what happened. မင်္ဂလာပါမြောက်တန်တင်မကနေပြန်လေးကြိုဆိုပါရစ်ကျွန်တော်မိတ်ဆွေတွေနေကောင်းကြပါရဲ့လားအမေရိကန်ရွေးကောက်ပွဲနီးကပ်လာချိန်မှာဒီမိုကရက်နဲ့ရီပပ်ဘလီကန်တို့ဟာအပြိုင်အဆိုင်မိတ်ဆွေစီယုံနေကြပါတယ်အကောင်ဆုံးအသက်တာဆုံးအမြင့်ဆုံးဝန်ဆောင်မှုတစ်ခုကိုမိတ်ဆက်ပေးပါစေလူကြီးမင်းတို့ရဲ့ great အမှတ်စဉ်အောက်လက်မှဘွဲလက်မှတ်နဲ့တက္ကသိုလ်အမှတ်စဉ်တို့ကိုကျမတို့ရဲ့ပညာရေးဝန်ဆောင်မှုမှဈေးနှုန်းအသက်တာဆုံးနဲ့အမြင့်ဆုံးဝန်ဆောင်မှုပေးနေပါပြီဖုန်းနံပါတ်39 668 012 659 39 665 8533နဲ့ကျမတို့ရဲ့ Facebook Page Messenger ကနေလည်းဆက်သွယ်မှာယူနိုင်ပါတယ်။အကောင်းဆုံးသောဝန်ဆောင်မှုတွေကိုရှာယူဖို့အခုပဲဆက်သွယ်လိုက်ပါတော့ရှင်။ဇူလိုင်လ13ရက်နေ့စနေနေ့ကသမ္မတဟောင်းဒေါ်နယ်ထရန့်ရဲ့ Pennsylvania ပြည်နယ်ကဘယ်လာမျိုးငယ်လေးမှပြုလုပ်ခဲ့တဲ့မေးဆွေစီရင်ပွဲမှာတော့ပြစ်ခတ်မှုဖြစ်ပေါ်ခဲ့ပါတယ်။ဒီပြစ်ခတ်မှုကြောင့်သမ္မတဟောင်းဒေါ်နယ်ထရန့်ကညာဘက်2ရွက်ထိခိုက်ဒဏ်ရာရခဲ့ပါတယ်။တည်ဆုံးသူတူဦးရှိခဲ့ပြီးတော့မှဒီလူကထရန့်ရဲ့မေးဆွေပွဲကိုလာရောက်တဲ့သူလို့ဆိုထားပါတယ်။ထောက်ခံပွဲကိုလာရောက်တဲ့နောက်ထပ်2ဦးဟာလည်းစိုးရိမ်ရတဲ့ဒဏ်ရာရရှိခဲ့ပါတယ်။ညနေ6နာရီမှာကျင်းပခဲ့တဲ့မေးဆွေပွဲမှာပြစ်ခတ်မှုဖြစ်ပေါ်ခဲ့တဲ့အတွက်ပွေပြတ်တော်ခဲ့ရပါတယ်။ American အစင်းမြင့်အထူးလုံခြုံရေးအဖွဲ့ Secret Service ကပြောခွင့်ရပုဂ္ဂိုလ်ကလည်းပြစ်ခတ်ခံခဲ့ရတဲ့သမ္မတဟောင်းဒေါ်နယ်ထရန့်ကတော့စိုးရိမ်စရာအရှိအနေမရှိကြောင်းပြောခဲ့ပါလေ။တနက်တန်ကြာကြာပြီးချင်းမှာပဲစင်ဘော်ကသမ္မတထရန့်ကိုလုံခြုံရေးတွေကအကအကွေပေးခဲ့ပြီးတော့မှပွေတစ်ခုလုံးအုံအုပ်တောင်းနေဖြစ်သွားခဲ့ပါလေ။စင်ဘော်ကထွက်မတော်ခင်မှာတော့သမ္မတထရန့်ဟာလက်တီးထောင်ပြခဲ့ပါသေးတယ်။သမ္မတဟောင်းထရန့်ဟာ Republican သမ္မတလောင်းဖြစ်ပြီးတော့မှ2024နိုဝင်ဘာလမှကျင်းပမယ့်ရွေးကောက်ပွဲမှာဝင်ရောက်ယှဉ်ပြိုင်မှာပါ။ဒီပြစ်ခတ်မှုနဲ့ပတ်သက်ပြီးတော့မှဒီမိုကရက်သမ္မတဟောင်းဖြစ်တဲ့အိုဘားမားကလည်းဒီမိုကရေစီတိုင်းပြည်မှာနိုင်ငံရေးအရာအကြမ်းဖက်မှုမျိုးကိုလုံးဝလက်ခံလို့မရကြောင်းသူ့ရဲ့လူမှုကွန်ရက်မှာတင်ထားပါတယ်။သမ္မတဘိုင်ဒန်ကလည်းဒီလိုအကြမ်းဖက်လုပ်ရက်တွေကိုလက်မခံကြောင်းနဲ့ထုံးစံအတိုင်းကန့်ကွက်ရှုံ့ချပေးဖို့တနိုင်ငံလုံးကိုတောင်းဆိုထားပါတယ်။ American ရွေးကောက်ပွဲဟာဩဇာအာဏာကြီးမားတဲ့ရွေးကောက်ပွဲတစ်ခုဖြစ်ပြီးတော့မှတစ်ကမ္ဘာလုံးကလည်းစောင့်ကြည့်နေကြပါတယ်။ဒီနေ့ရွေးကောက်ပွဲမှာတော့ Republican ဘက်ကသမ္မတဟောင်းဒေါ်နယ်ထရန့်နဲ့ Democrat ဘက်ကသမ္မတဘိုင်ဒန်တို့အကြိတ်အနေရှင်ပြိုင်ကြမှာပါ။နောက်ပြီး2024ရွေးကောက်ပွဲဟာ American သမိုင်းမှာအထူးခြားဆုံးရွေးကောက်ပွဲတစ်ခုဖြစ်လာပါတယ်။ဒါကတော့သမ္မတဖြစ်ဖူးသူ2ဦးစလုံးကရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်တာပါ။ဒီလိုသမ္မတ2ယောက်ရှင်ပြိုင်တဲ့ရွေးကောက်ပွဲဟာလွန်ခဲ့တဲ့2020နီပါကနောက်ဆုံးဖြစ်ခဲ့တာကြောင့်ဒီနေ့2024ရွေးကောက်ပွဲဟာထူးခြားတဲ့ရွေးကောက်ပွဲတစ်ခုပါရွေးကောက်ပွဲရလဲဟာ NATO နဲ့ Ukraine တို့ရဲ့ကံကြမ္မာနဲ့သက်ဆိုင်နေပါတယ် Ukraine စစ်ပွဲနဲ့ပတ်သက်ပြီးတော့မှသမ္မတဟောင်းဒေါ်နယ်ထရန့်ကတော့လွန်ခဲ့တဲ့နှစ်တွေကမှပဲပြောကြားခဲ့တာရှိပါတယ် Ukraine စစ်ပွဲကိုအဆုံးသတ်တော်ဖို့အတွက်ရုရှားရဲ့တောင်းဆိုချက်ကိုလိုက်လျောပေးနိုင်တဲ့သဘောမျိုးကိုသူပြောတော်ခဲ့ပူပါတယ်ဒီစကားကအနောက်အစုနဲ့ Ukraine အတွက်တော့ဝမ်းသာစရာဖြစ်တဲ့စကားမျိုးမဟုတ်ပါဘူးသူအာနာရချင်းကလည်းနေတိုအဖွဲ့တွင်ကဗန်ဒာငွေထင်းဝင်မှုနဲ့ပတ်သက်ပြီးတော့မှဥရောပနိုင်ငံတွေကိုအပြစ်ဆိုခဲ့ပါသေးတယ်။အမေရိကန်ကသာဗန်ဒာငွေတွေကိုအများဆုံးအသုံးပြုပေးနေရတဲ့အတွက်ဒီကိစ္စကိုထရန့်ကမကျေနပ်တာပါ။ဒါတွေအပြင်ဂျာမနီရဲ့စွန့်အင်ကန်တာအတွက်ရုရှားကိုမှီခိုနေရမှုကိုလည်းရှော့ရှဖို့အတွက်ပြောခဲ့ပါတယ်။ဥရောပမှာရှိတဲ့နေတိုအဖွဲ့ဝင်အများစုဟာရုရှားစီကနေရင်းနှီးတဲ့ဘာဝတန်ငွေတွေကိုဝေယူအသုံးပြုကြရပါတယ်။ထရန့်လက်ထက်မှာစင်ခေါ်မှုကြီးကြီးမားမားတိတ်မရှိတဲ့အတွက်နိုင်ငံစီးပွားရေးကဏ္ဍကိုအလေးပေးနိုင်ခဲ့ပြီးစီးပွားရေးတွေတိုးတက်လာခဲ့ပါတယ်။ဒါပေမဲ့ဒီမိုကရက်သမ္မတဖြစ်တဲ့အိုဘားမားလက်ထက်ကာလတော့မတိုးတက်ခဲ့ပါဘူး။ကိုဗစ်ကဲ့ရောဂါသာမဖြစ်လာခဲ့ရင်2020ရွေးကောက်ပွဲကိုထရန့်ကအနိုင်ရနိုင်ဦးမှာပါ။ထရန့်လက်ထက်မှာဖြစ်ပေါ်ခဲ့တဲ့အကြီးမားဆုံးစင်ခေါ်မှုကတော့ကိုဗစ်တင်မဟုတ်ပဲလူဖြူလူမဲခွေးစားမှုရက်တန်းရေးဆန္ဒပြမှုလည်းပါဝင်ပါတယ်။နိုင်ငံအနှံ့မှာဖြစ်ပေါ်ခဲ့တဲ့ဆန္ဒပြမှုတွေကြောင့်ထရန့်ခေါင်းဆောင်တဲ့အမေရိကန်အစိုးရအထွတ်ခေါင်းခေးစရာဖြစ်ခဲ့ပါတယ်။တရုတ်နဲ့ကုန်သွယ်ရေးစစ်ပွဲဖြစ်ပေါ်ခဲ့ပေမဲ့ရုရှားနဲ့တော့ထရန့်ဟာပနံတင်းနေခဲ့ပါတယ်။2016ရွေးကောက်ပွဲမှာထရန့်အနိုင်ရခဲ့တာဟာရုရှားရဲ့ပါဝင်မှုရှိနေတယ်လို့တောင်မှဆိုထားပါတယ်။2023ခုနှစ်ကတော့နိုင်ငံတော်ရှုဝဲချက်တွေကိုသူးစီမှတွေ့ရှိရတာကြောင့်ဖမ်းဆီးစစ်ဆေးခံခဲ့ရပါတယ်။လွှတ်တော်အစအဦးစီနဲ့ခံရမှုမှာလည်းလုံးစော်ခဲ့တယ်ဆိုတဲ့အကြောင်းပြချက်နဲ့ဒီနေ့တော်တော်များများကတရားရုံးမှာဆွတ်စေးခံခဲ့ရပါတယ်။
။ဒါပေမဲ့ဒီဆွဆွေးချက်တွေဟာ Trump အတွက်ထောက်ခံမှုကိုရော့မတော်စေပဲပိုလို့တော့မှတိုးတော်စေပါလေ။သမ္မတဟောင်း Trump ဟာ American ပထမမူဝါဒကိုကင်ဆယ်ထားတာကြောင့်2024ရွေးကောက်ပွဲမှာအနိုင်ရလာခဲ့ရင်တော့ရွှေပြောင်းနေထိုင်သူတွေနဲ့မဟာမိတ်နိုင်ငံတွေအတွက်အဆင်ပြေမှာမဟုတ်ပါဘူး။အမေရိကန်နဲ့ဂျပန်နိုင်ငံတွေဖြစ်တဲ့တရုတ်နဲ့ရုရှားတို့ကတော့အမေရိကန်ရွေးကောက်ပွဲနဲ့ပတ်သက်ပြီးအယူအဆမတူကြပါဘူး။နှစ်နိုင်ငံစလုံးအတွက်အမေရိကန်ဟာမကောင်းပေမဲ့သမ္မတနှစ်ဦးရဲ့မူဝါဒအရအယူအဆအတိအသင့်ရှိကြပါလေ။တရုတ်ကသူနဲ့အနည်းငယ်သင်းမြတ်နိုင်တဲ့ဒီမိုကရက်ဘိုင်ဒန်ကိုအနိုင်ရစေချင်မှာပါ။ထရန့်လက်ထက်မှာကုံသွေးရေးစစ်ပွေးနဲ့နိပညာပိတ်ဆို့ကန့်သတ်မှုတွေရှိခဲ့တဲ့အတွက်ထရန့်ကိုနောက်တစ်ကြိမ်အနိုင်ရစေချင်ပုံမပေါ်ပါဘူး။ဘိုင်ဒန်လက်ထက်မှာလည်းတရုတ်နဲ့အမေရိကန်ဆက်ဆံရေးအဆင်မပြေသေးပေမဲ့ထရန့်ထက်ဆိုင်ရင်တော်သေးပါလေ။ဒါပေမဲ့ထရန့်နီးတူဘိုင်ဒန်ဟာတရုတ်သွင်းကုန်တွေအပေါ်မှာအခွင့်တိုးမြင့်တာတွေလှုပ်ဆောင်ပါလေ။ဒီတော့ဘသူပဲတက်တဲ့တရုတ်အတွက်ကတော့အဖြတ်သမားတွေပါပဲ။ရုရှားအတွက်မှာတော့ဘိုင်ဒန်ထက်ထရန့်ဟာပိုပြီးကောင်းပါလေ။ထရန့်ကမဟာမိတ်နိုင်ငံတွေကိုတိတ်အလေးမပေးတာကြောင့်ဥရောပဒေသတွေဩဇာဖျင်းချက်ရှင်တဲ့ပူတင်ကိုမွေပွေးအတောင်တက်ပေးလိုက်တယ်လို့ဖြစ်တော်စေနိုင်ပါတယ်။ထောက်ခံမှုအပိုင်းမှာတော့ရွေးကောက်ပွဲပြီးမှသာသိနိုင်မှာပါ။အမေရိကန်လူငယ်အစိုးရမှာတော့ဘိုင်ဒန်အစိုးရကိုဝေဖန်တဲ့တွေညံနေပါတယ်။အစ္စရေးစစ်ပွဲကြောင့်ဘိုင်ဒန်အစိုးရကိုအမေရိကန်တက္ကသိုလ်နဲ့ကောလိပ်ကျောင်းသားတွေကဆန္ဒပြခဲ့ကြပါတယ်။လူအခွင့်အရေးနဲ့ဒီမိုကရေစီအကြောင်းတွေကိုအားရှောက်မတက်ပြောဆိုနေတဲ့အမေရိကန်ဟာနိုင်ငံတွေကဆန်းကျင်ဆန္ဒပြသူတွေကိုဖမ်းဆီးတာတွေလှုပ်ဆောင်ခဲ့ပါတယ်။ပြစ်ခတ်မှုဖက်ကိုပြန်သွားရရင်တော့အမေရိကန်မှာတနက်နဲ့လှုပ်ကြံခံရတဲ့သမ္မတတွေရှိကြပါတယ်။ပထမဆုံးအနေနဲ့ကတော့အစ်ဗရာဟင်လင်ကွန်းပါ။လင်ကွန်းဟာအမေရိကန်ရဲ့ဆေးရှောက်ရောက်မြောက်သမ္မတဖြစ်ပြီး1865မှာတနက်နဲ့လှုပ်ကြံခံခဲ့ရပါတယ်။သူဟာလည်းဒေါ်နယ်ထရန့်လိုပဲ Republican တူပါ။ဒါပေမဲ့1864မှာတော့ National Union Party ကိုပြောင်းသွားခဲ့ပါတယ်။ဒုတိယသမ္မတကတော့ Jay Evren ကဖြစ်ပြီးတော့မှ20ဦးမြောက် American သမ္မတပါ။သူဟာ1881မေလ4ရက်နေ့မှာသမ္မတဖြစ်ခဲ့ပြီးအဲ့ဒီနှစ်ရဲ့စက်တင်ဘာ16ရက်မှာတော့တနက်နဲ့လှုပ်ကြံခံရပြီးတော့မှကွေလွန်ခဲ့ပါတယ်။တတိယကတော့သမ္မတဝီလီယံမက်ကင်လေဖြစ်ပြီးတော့မှအမေရိကန်ရဲ့25ရောက်မြောက်သမ္မတပါ။1900တခုနှစ်သူ့ရဲ့အာဏာရချိန်နောက်ဆုံးနှစ်မှာပဲတနက်နဲ့လှုပ်ကြံခံခဲ့ရပြီးကွေလွန်ခဲ့ပါတယ်။စတုတ်တာတစ်ယောက်ကတော့သမ္မတကနေဒီပါ။အမေရိကန်ရဲ့35ရောက်မြောက်သမ္မတဖြစ်ပြီးတော့မှသူ့ရဲ့လက်ထက်မှာကျူဘာအရေတို့လိုကမ္ဘာအရေးကြီးဖြစ်တော်ခဲ့ပါတယ်။သူဟာ1968မှာသမ္မတဖြစ်ခဲ့ပြီးတော့မှ1983ခုနှစ်မှာတော့တနက်နဲ့လှုပ်ကြံခံရပြီးကွေလွန်ခဲ့ပါတယ်။ဒီတော့ဒေါ်နယ်ထရန့်ဟာပြင်ဆင်မှဖြစ်မတော်ခဲ့တာကန်တီသွားခဲ့တယ်လို့ပြောရမှာပါ။အမေရိကန်ဟာတနက်ကင်ဆောင်ခွင့်ရှိတဲ့နိုင်ငံဖြစ်တဲ့အတွက်တနက်ပြစ်ခတ်မှုတွေမကြာခဏဖြစ်တတ်ပါတယ်။2010နောက်ပိုင်းမှာတော့လူအုပ်ထဲတနက်ပြစ်ခတ်မှုတွေပုံများလာခဲ့ပါတယ်။ဒါကြောင့်ဘိုင်ဒန်လက်ထက်မှာတချို့ပြည်သူတွေကတနက်ကင်ဆောင်ခွင့်ကိုတင်းကျပ်လာပြီးအဓိကအနေနဲ့ rifle တနက်တွေကိုတင်းကျပ်လာတာပါ။သမ္မတဟောင်းမှာပြစ်ခတ်ခံရမှုမှာပေါဝင်လာတာကြောင့်နောက်ပိုင်းမှာတော့ပုံမတင်းကျပ်လာနိုင်ပါတယ်။ဒါပေမဲ့ American ဟာလူဦးရေထက်တနက်အရေအတွက်ပုံများနေတဲ့နိုင်ငံတစ်ခုပါ။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျ။သမ္မတဟောင်းဒေါ်နယ်ထရန့်ပြစ်ခတ်ခံရမှုနဲ့ပတ်သက်ပြီးတော့မှနောက်ဆက်တွဲသတင်းတွေထွက်ပေါ်လာခြင်းရယ်လေအချိန်နဲ့တပင်းကြီးတင်ဆက်ပေးနေဦးမှာမလို့စောင့်မျှော်အားပေးကြည့်ရှုပေးကြပါဦးခင်ဗျ။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုတစ်ပုဒ်မှာကျွန်တော်တို့ပြန်ဆုံတွေ့ကြရအောင်ပါ။